မုတ်တုံရာသီပြောင်းလဲလာတဲ့အချက်ကိုမြန်မာနိုင်ငံလေပိုင်းကစိုက်ပျိုးရေးလုပ်ကင်နေကြတဲ့တောင်းလူလယ်သမားတွေသတိပြုဖို့လိုတယ်လို့စာနာရိတ်ကဖူလုံမှုပူးပေါင်းဆောင်ရွက်ရေးအဖွဲ့အရင်းမြစ်ဖွံ့ဖြိုးရေးဌာနဖွံ့ဖွဲမှာမိုးလေဝသပညာရှင်ကပြောလိုက်ပါတယ်။မိုးဝင်ရက်ကြီးကိုပြောရင်တောင်ပိုင်းမှာမေ20ဝင်တယ်။မြဝကျွန်းပေါ်မေ25မှာဝင်တယ်။နောက်မြန်မာနိုင်ငံအလဲပိုင်းနဲ့မြောက်ပိုင်းနှစ်ခုတူဝင်ဝမ်းပေါ့နော်။နှစ်ခုပေါင်းပြီးဝင်တာကဂျွန်တေးရက်ပေါ့။ဆိုတော့လက်ရှိမိုးတုံဝင်ရက်ကိုကြည့်ရင်အလဲပိုင်းမှာထူးခြားတဲ့နှစ်ခုတွေ့ရတယ်။ဗမာတစ်ခုကအရင်လိုမိုးကြရက်ကတိကျကြရှိတော့တင်းချင်။နှစ်ချက်ကမင်း25နေပြီးတော့ဂျွန်တေးရဆိုတာတကယ်တော့ကျင်တပတ်တော့မရှိဘူးအဲ့ဒီတပတ်အတွင်းမှာအလဲပိုင်းရောမြောက်ပိုင်းရောနှစ်ခုလုံးမုတ်တုံဝင်နေဆိုတဲ့အခါကျတော့မြန်မာနိုင်ငံအလဲပိုင်းမှာမိုးဝင်တဲ့ရက်ကတက်တုပ်ရိုက်ပြီးတော့ဝင်လို့ဖြစ်သွားတယ်အယံမြန်ဟုတ်ပါတယ်အဲ့တော့တကြီးပြောရင်တော့မိုးမူပျောက်သွားတယ်မြန်မာနိုင်ငံအလဲပိုင်းမှာမိုးမူရဖို့ကျွန်တော်တို့မိုးလေဝသဌာနမှာဒုတုံးကလည်းဒါအလဲပိုင်းဒေသရဲ့မိုးရွာသွန်းမှုဟာတနေ့မှာမိုးရင်အများဆုံး2ချိန်ရှိတယ်။ကျွန်တော်တို့ကတော့ double maximum လို့ခေါ်တယ်။အဲ့တော့တစ်ချိန်ကဘယ်ခါမှလဲဆိုမုတ်တုံအဝဲ။နောက်တစ်ချိန်ကမုတ်တုံအထွက်။ဒါမိုးအများဆုံးကလာ။အခုလက်ရှိမှာမုတ်တုံအဝဲမှာမိုးရတာမသေးကြတော့။အဲ့တော့ဒီမိုးကြိုတို့မိုးဦးတို့စိုက်ပျိုးရေးလုပ်ငန်းတွေကမိုးရဖို့မသေးကြဘူး။အဲ့ဒါလုံးရေးကြည့်ပါနော်။မကွေးနီးတစ်ဝိုက်ကတောင်လူတွေအနေနဲ့မိုးရတာနောက်ကြလို့ဆိုင်ပြိုးရီတွေမှာခက်တွေ့နေတယ်လို့ပြောပါတယ်။ရာသီဥတုပြောင်းလဲလာပြီးအရင်ကနဲ့မတူတော့ဘူးလို့ဆိုပါတယ်။ငါမင်းကတော့ကိုကသိမ့်ပြောမများသေးဘူး။အဲ့တော့မင်းကလည်းနောက်ကျတာ။ဒီနေ့ကနေ့ရာသီပြင်းနေတယ်။အတော်တော့ကွာချတော့ကွာချလုံးလာပြောဖြစ်လို့။ကိုကမှန်နေလေကိုကမဟုတ်တော့ကွာသွားတယ်။အင်းအင်းဆိုတာဟုတ်။ကျတော့ပြုတ်ကွာတော့ညီလက်ရင်ကြတာပဲ။ဘလို့ခုကြည့်ရိုးချောင်းကြီးကျင်းကြတာပဲလို့မုတ်ုံပြောင်းလဲမှုဟာတပီလုံးတိုင်းတာနဲ့ပြောင်းလဲတာဖြစ်ပေမဲ့မြန်မာနိုင်ငံလက်ပိုင်းဒေသဟာမုတ်ုံမှုရွာသွင်းတာမှန်ကန်မှုမရှိတဲ့ဒေသဖြစ်တယ်လို့ပြောပါတယ်အဲ့တော့မုတ်ုံဝင်မှလည်းမရနော်ဘင်္ဂလားဘင်္ဂလားမုံတိုင်းမှလည်းမရအရှိလေဝီလိုင်းမိုးကလည်းမရဆိုတော့မိုးရဖို့ကအရင်နဲ့ဆိုင်အများကြီးမတိရဖြစ်သွားပါဘူးသူဖြင့်မိုးမိုးတွေစမိုးတွေပါတော်တော်ခက်ခဲရှိပါတယ်အဲ့တော့နေ့တစ်နေ့မှာမနေ့က2013လို့စက်တဘာလအထိလုံးဝမဖြစ်သေးတဲ့မင်္ဂလာပင်လယ်ပေါ်ဟာသူက၄လုံးပြရမယ်သဘာဝရှိတော့လက်ကျန်3လအတွင်းမှာအဲ့ဒီကျန်းတဲ့၄လုံးလုံးပါဖြစ်တယ်ဖြစ်တော့တာတကယ်ပြောရင်တော့၄လုံးကောင်6လုံးတော့ဖြစ်သွားတယ်မနေ့ကပုံတိုင်းဆိုတာဖြစ်ပြီဆိုရင်မြန်မာပြည်ကိုဖျက်ဖျက်မဖျက်ဖျက်ကျွန်တော်တို့မိုးပါပါတယ်မိုးလေဝသကတော့ဒါအချိန်ကမိုးခေါ်တယ်တောင်လူလယ်သမားတွေကတော့ဘာခေါ်မလဲဖြစ်မိုးခေါ်တာပေါ့ဟုတ်လားအဲ့တော့စိုက်ပျိုးရေးသမားတွေအတွက်ကမိအေးနှစ်ခန္ဓာစိုက်တော့ပြောတော့လည်းမရစိုက်လို့ပြောလို့ပင်လေးတွေဖြစ်နေတော့လည်းဖြစ်မိုးရရောရာသီဥတုပြောင်းလဲမှုတွေအဲ့တော့ဘာလို့ရမလဲဘာလို့ရမလဲဆိုရင်တော့မိုးဦးလိုမိုးကြိုကာလလိုဥမာပြင်ကစုံနေုံစိုက်တဲ့အသည့်ညာနေမှာမိုးမတိကြဘူးဆိုရင်သိချဖို့ရယ်နော်မိုးတိတ်ပြီးတော့အမီးပြုတ်တဲ့အသည့်ညာအစားမိုးငဲတံကိုခံနိုင်တဲ့အသည့်ညာဟာလားပြောင်းလဲပြီးတော့စိုက်ပျိုးကြမယ်ဆိုရင်တော့ပြည့်စည်ဆုံးရှုံးမှုနေနိုင်တယ်လို့ကျွန်တော်ယူဆပါတယ်ထူးခြားကပြောင်းလဲလာတဲ့မိုးလေဝသအခြေအနေကြောင့်ဒေသတွင်းတောင်လူလယ်သမားတွေအနေနဲ့အရင်ကတည်းစိုက်ပျိုးသီးနှံတွေကိုစနစ်ကျရွေးချယ်ဖို့လိုအပ်တယ်လို့ကြွမ်းကျင်တဲ့စိုက်ပျိုးရေးအတတ်ပညာရှင်တွေရဲ့ဆွေးနွေးတိုင်ပင်တာအထောက်အပံ့ပေးတာတွေလိုအပ်လာပြီလို့သိရပါတယ်ခင်ဗျာ